သားကြကတော့ကဲမိဘရောက်တော့ဘေရိုမီရိုအဓိကလွမ်းတာပေါ့ဘေရိုရဲ့အိနစ်ကကျွန်တော်တက်ရတာဗျအိနစ်ကစတက်ဘူးဗျကိုကောင်ကကြီးကျွန်တော်အိမ်သာလိုက်တယ်ပါဆိုလိုက်တယ်ပြီးပြီးတော့ပစိုးမှုဝက်တက်လို့ကျွန်တော်ပစိုးမှုဝက်ခိုင်းမင်းနဲ့ကွင်းလုံးကြီးနဲ့လုံးဝဝေးတန်းလိုက်နဲ့ချက်သွားခိုင်းတာဝင်းနဲ့ကျွန်တော်ပတ်ပြေးတယ်အကယ်မီစုယူကန်ဒီယာမှာကျွန်တော်စင်မော်ချီပြီးတက်သွားတာအဲ့လေအမှတ်တရပါဗျအဖေသားဆိုတော့လူတွေကမျှော်မှန်းတာဆိုတော့အဖေလောက်နီနီတော့လုံနိုင်မှုလိုတာပေါ့အဖေတက်ပို့လုံနိုင်တော့ကောင်းတာပေါ့ကျွန်တော်ပို့ပြီးတော့လုံနိုင်အောင်လည်းစူးစမ်းပါမယ်ကသားကြကတော့ဂိမ်းပေးခွဲရတော့ဘေရိုမီရိုအဓိကလွမ်းတာပေါ့ကျွန်တော်ကတော့ရုပ်ချင်နေအခုမှစရိုက်ဖို့လုပ်တာဆိုတော့အကယ်မီရောရစရာမရှိပါဘူးအခုရတဲ့ညီကောင်မတွေအားပေးဖို့ပဲတက်လာတာပါဟုတ်ကဲ့ပါဘေရိုမီရိုနဲ့ကဲဘေရိုမီရိုတော့တက်ဘူးလေကျွန်တော်3ချိန်လောက်ပဲတက်ဘူးလေဗျဟုတ်လားအဲ့တော့ကတော့ဒါဘေရိုရတဲ့နှစ်နဲ့ကြုံသေးလားဘေရိုရတဲ့နှစ်ကကျွန်တော်တက်ရတာဗျအဲ့နှစ်ကစတက်ဘူးပဲဟုတ်ရေသားဖြစ်လားရေသားနှစ်ပဲပထမဦးဆုံးစတက်တာဟုတ်လားဟုတ်ကဲ့အဲ့တော့အမှတ်တရလေးပြောပြပါမှတ်မိသေးလားအဲ့တော့အမှတ်တရမှတ်မိတယ်ဗျကျွန်တော်ဦးလေးဦးအောင်ခိုင်ခုနကလည်းဟိုဘက်မီဒီယာမှာဖြေခဲ့တယ်ဗျဦးအောင်ခိုင်ကြီးကျွန်တော်အိမ်သာလိုက်တယ်ပါဆိုလိုက်တယ်ပြီးပြီးတော့ပစိုးမှုဝက်တက်လို့ကျွန်တော်ပစိုးမှုဝက်ခိုင်းမင်းနဲ့ကွင်းလုံးကြီးနဲ့လုံးဝဝေးတန်းလိုက်နဲ့ချက်သွားခိုင်းတာဝင်းနဲ့ကျွန်တော်ပတ်ပြေးတယ်အကယ်မီစုယူကန်ဒီယာမှာကျွန်တော်စင်မော်ချီပြီးတက်သွားတာအဲ့လေအမှတ်တရပါပဲဟုတ်ကဲ့ပါငယ်တော့ဆိုရင်ဒါဒီနေ့ကဒါနေ့ကဆက်တက်တက်ပုံပေါက်တယ်နော်အဲ့ဒါလေးပဲပြောပြပါအဲကျွန်တော်ကပုံစံသာဆက်တက်တက်ပုံပေါ်တယ်ဗျာဒါပေမဲ့အနုပညာအလုပ်တွေပဲလုပ်နော်ချက်ချောက်မရှိဘူးဗျာအကုန်လုပ်ရေးတယ်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီကားကြီးဆိုင်တော့မယ်ဆိုတော့ဒါအပြင်နဲ့ဒီကလည်းဒီလောကမှာပေါ့ဒါပေမဲ့တို့အထိုင်မှာထူထောင်ခဲ့ရပြီဆိုတော့ကိုယ်နဲ့ပါဘလူလီရောတာဝန်ရှိတယ်တာဝန်ကတော့ကြီးတော့ကြီးတာပေါ့အဖေသားဆိုတော့လူတွေကမျှော်မှန်းတာဆိုတော့အဖေလောက်နီနီတော့လုံနိုင်မှုလိုတာပေါ့အဖေတက်ပို့လုံနိုင်တော့ကောင်းတာပေါ့ကျွန်တော်ပို့ပြီးတော့လုံနိုင်အောင်လည်းစူးစမ်းပါမယ်ဒါပေမဲ့မဖြစ်နိုင်ရင်တော့မှအဖေလောက်နေပါကောင်းအောင်တော့လူညာလူတွေလှုပ်ဆောင်သွားဖို့ရှိပါတယ်ကျွန်တော်ကတော့ character တော့မရွေးပါဘူးပြကျွန်တော်ပြည့်သက်လက်ခံတဲ့အပေါ်မှာပဲရရမှာပေါ့ကျွန်တော်ရိုက်ချင်တာကတော့အဆုံပါပဲအဖေလို line မျိုးလဲဝါသနာပါပါတယ်ဟုတ်ကျွန်တော်ကိုအားပေးကြပါဦးကျွန်တော်အခုစစ်နိုင်ရိုစီဆွဲနံမလေးနဲ့ကျွန်တော်လူမြညာလို့ဒီလှုပ်ရှားနေပါတယ်ထွက်လာရင်ကားလေးထွက်လာရင်လည်းအားပေးကြပါဦးဟုတ်ကဲ့ကျေးဇူးပါ